ချီလီနိုင်ငံမှာဒီဇင်ဘာလ25ရက်နေ့ကရစ်စတာစကေး 9.6 ပမာဏရှိအင်အားပြည့်ငလျင်တစ်ခုလှုပ်ခတ်ခဲ့ကြောင်းတရုတ်နိုင်ငံမြေငလျင်ကွန်ရက်စင်တာ CENC ကထုတ်ပြန်ပါတယ်။အဲ့ဒီငလျင်ဟာတောင်လက်တီကျု 43.38 ဒီဂရီအနောက်လောင်ကြီးကျု 83.81 ဒီဂရီကိုဗဟိုပြုပြီးမြေပြင်အနက်40ကီလိုမီတာမှာလှုပ်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ချီလီနိုင်ငံအရေးပေါ်ဌာနကအင်အားပြင်းငလျင်ကြောင့်တေဆုံးသူမရှိကြောင်းလည်းပြောကြားခဲ့တယ်လို့သိရပါပါတယ်ရှင်။